Assalamu alaikum. Hi everyone, this is Emma. Arunwe mingla ba, chuma Emma ba. English sa lila si zema, dine garo, yama jine patte biro, English sa sagalong ni go, lila, toa ma phi pare, media ma pare sagalong ni phi te dwe chao, di sagalong ni ya, advanced sagalong ni le phi pare, chile chao. Chui chodha ni go, jahare khamaro, chui chodha ni ga, slogans ka, cry out or shouts. Da, gathering, war cry or gathering cry. ကျွေးကြော်တဲ့နေနောက်တစ်ခုကစနပ်ပြဝဲတွေမျိုးဆိုလို့ရှိရင်เนาะဒီမှာစနပ်ပြဝဲတွေနေအတူဘယ်သူတွေကနေပြီးတော့စနပ်ပြဝဲတွေကိုဖိနှိပ်တဲ့သူတွေရှိလာတယ်လဲဆိုတော့ armed forces or security forces လုံခြုံရေးတပ်ဖွဲ့တွေကနေပြီးတော့ defeat နှိမ်နင်းမှုကြိုးစားတယ်နှိမ်နင်းမှုကြိုးစားတာဘယ်သူတွေကိုလဲဆိုတော့ peaceful protester ဒါဟိုဆန္ဒပြတဲ့သူတွေငြိမ်းချမ်းစွာဆန္ဒပြတဲ့သူတွေကို defeat ကနှိမ်နင်းဖို့အထိခင်းကိုဖြိုခွဲဖို့ကြိုးစားတယ်အဲ့ဒီလိုကြိုးစားတဲ့အခါမှာသူတို့ကဘာတွေကိုသုံးလာလဲဆိုရင် rubber နဲ့ပြုတ်ထားတဲ့ rubber bullet တွေကိုသုံးလာတယ်နောက်တစ်ခုက water cannons ရေပိုက်တွေကိုသုံးပြီးတော့ဖြိုခွဲတယ်နောက် sound bomb Bomb ပါဘီယာ silent ဖြစ်တဲ့အတွက်ကြောင့် bomb လို့အတန်ထွက်ယူမှာပဲပါဇက်ပိတ်ယူမယ် sound bomb အတန်ဘုံးတွေကိုသုံးပြီးတော့ဖြုတ်ခွဲတယ် explosive ပောက်ကွဲနိုင်တဲ့ device ကတော့ကြိယာတွေ devices explosive devices ပောက်ကွဲနိုင်တဲ့ကြိယာတွေကိုလည်းသုံးပြီးတော့ဖြုတ်ခွဲတယ် now heavy လေးလံသော artillery လေးလံနဲ့ဒီမှာလက်နက်ကြီးကိုပြောတာပေါ့နော်လက်နက်ကြီးကိုသုံးပြီးတော့ဖြုတ်ခွဲတယ် perpetrate violence cause နဲ့တူတူပဲဖြစ်စေတာဘာလို့ဖြစ်စေလဲဆိုရင် violence တွေကိုဖြစ်အောင်လို့လဲဖန်တီးတယ်နောက်တစ်ခုဒီလုံခြုံရေးတပ်သားတွေဟာ threaten ချိန်းချောက်တယ်နောက်တစ်ခုက detain ချိန်းချောက်မှုတွေပြုလုပ်တယ်နောက်တစ်ခုက detain ချိန်းချောက်တယ်ထိန်းသိမ်းတယ်ချုပ်တယ်ဘယ်လိုချုပ်လဲဆိုရင်ဘသူတွေကိုလဲဆိုတော့ detain တွေချုပ်သားတွေဖြစ်ကိုရောက်သွားအောင်ပြုလုပ်တယ်နောက်တစ်ခုက ဖမ်းဆီးမှုတွေပြုလုပ်တဲ့ arrest ဖမ်းဆီးမှုတွေကိုပြုလုပ်တဲ့ဖမ်းဆီးမှုနဲ့သူ့ရဲ့ opposite စကလုံးစန့်ကျင်ဘက်စကလုံးကတော့ release လွတ်ပေးတယ်ပေါ့နော် set it free လွတ်ပေးတယ်ဆိုတဲ့ဘယ်ခါမှာဖမ်းဆီးမှုတွေလုပ်လဲဆိုရင် ရုတ်တရက်ဝင်ရောက်တိုက်ခိုက်တဲ့raid ကစတန်အတက်ရုတ်တရက်ဝင်ရောက်တိုက်ခိုက်တဲ့late night raid လူတွေအိတ်ချိန်မှာညနေသကောင်အချိန်မှာဝင်တိုက်ခိုက်ပြီးတော့ဖမ်းဆီးမှုတွေပြုလုပ်တယ်ဆက်ကြည့်အောင် security forces တွေရဲ့ပြင်းထန်တဲ့ထိုးစစ်ဆင်မှု violence ကပြင်းထန်သော attack ထိုးစစ်ဆင်မှုတွေမှာနောက်တစ်ခုက brutal ကရက်စက်သောထိုးစစ်ဆင်မှုတွေကိုလည်းတွေးရတယ်နောက်တစ်ခုက vandalize ကဖျက်ဆီးပစ်တာ destroy ဖျက်ဆီးတာကိုလည်းတွေးရလိမ့်မယ်public property ပြည်သူလူတွေရဲ့ပစ္စည်းဥစ္စာတွေကို public ပြည်သူလူတွေနဲ့ဆိုင်သော property စီးဆိုင်ဥစ္စာတွေကိုဖျက်ဆီးတာကိုလည်းတွေးရလိမ့်မယ်နောက်တစ်ခုကအဆိုးဆုံးကတော့ shoot head to death ခေါင်းတွေကိုအသေးပစ်ခြင်းပဲဖြစ်တယ်နောက်တချို့ကိစ္စတွေမှာဆိုရင် retreat the dead bodies လူသေးတွေကိုပြန်ပြီးတော့ထုတ်ပေးတယ် with some cash snatch ဆွဲထားတယ်လူသေးတွေကိုဆွဲပြီးတော့သွားတယ်နောက်တစ်ခုက exhume တချို့ကိစ္စတွေမှာဆိုရင် exhume ပြန်ပြီးတော့ပေါ်ထုတ်တယ်လူသေးတွေကိုပြန်ပေါ်ထုတ်တာကိုလည်းတွေ့ရတယ် human rights violations က human လူသားဆိုင်ရာ rights အခွင့်အရေးချိုးဖောက်မှု violations violate ကbirth violations က noun ချိုးဖောက်ခြင်း လူသားဆိုင်ရာ အခွင့်အရေးတွေချိုးဖောက်ခြင်း commit ကကျူးလွန်သည် by the military or armed forces ဒီလက်နက်ကိုင်ဖွဲ့စည်းတွေကနေပြီးတော့ကျူးလွန်တဲ့လူအခွင့်အရေးဆိုင်ရာချိုးဖောက်မှုတွေကတော့ဘာတွေပါလဲဆိုရင် restrict ကကန့်သက်လိုက်တယ် internet access internet ချဉ်းကပ်မှု internet သုံးစွဲမှုကန့်သက်တာတွေနောက်တစ်ခုက ဒဏ်ရာရရှိတဲ့ injured people တွေကိုစေကူသာခွင့် မပြုတ်တာတွေနောက်တစ်ခုက medical team တွေနဲ့ဆက်သွယ်ခွင့်မပြုတာတွေနောက်တစ်ခုက rescue team တွေကိုလည်းကန့်သက်မှုတွေလုပ်တယ်နောက် စေယုံတွေကိုဝင်ပြီးတော့ချိုးဖောက်မှုတွေလုပ်တယ် break into စေယုံတွင်ကိုအတင်းအရမဝင်ပြီးတော့ threaten ချိန်းချောက်တဲ့ doctors တွေနဲ့ hospital staff hospital personnel တွေကိုချိန်းချောက်တဲ့ at gunpoint လည်းနဲ့ကိုတနတ်ထောက်ပြီးတော့ချိန်းချောက်မှုတွေပြုလုပ်လာတာကိုလည်းတွေ့ရတယ်
Now to CTM sura polare kama CTM skaro lu dasanya civil ska diniama lolo musanya disobedient manakamu longan to ko piasi duang lo jetan duang lo pilote sangue mu CTM eri maro eri CTM go Somewhere there, when I need to do it, do the whole pansy right. We are somewhere more exercise. The low shampoo, somewhere there, the name now, the name of the birth and in exercise. CTM exercise, do the pit, perform somewhere there, do the pit, the lure go, pansy there, arrest warrant issue, arrest warrant. The way, pansy nine quenny go, topian light. But we talk like the list, so philanthropist ka prahita tamari prahita for the benefits of the others. The chaluri atwe Josie Water, Samete Dure, artist, a new pinyashine, politician, Nangae tamari, election officials, Jacobwe, ne ma pawene, windani, activists. Lauchatachaduri, journalists, Sanazintamari, writers, Sayisiari, bloggers, blogger Jireduri, anti regime monks. Sisanjayes, Ponyre, Sinsajayu, Sisiko, Sanjane, Ponyre, models. The models, celebrity, Namajire, students, Jandare, civilians, Yatare, employees. Wintane, any throre go, CTM lote, thure pawe, throre alongule, arrest warrant issue, arrest warrant, the pansy nangwe, dewe, pansy nangwe, piatan like de, a lo piatane kama, pansy yamide, thure go balo leswe, police custody, shera nebio, tainting tazen, custody ga, keeping away. So, training tasin, a drama, through a balolus and torture, nay set a repilote, abuse, nay set a kill, saluta murile, pisire. Dariaro, the military anero, julone, luque, saya, chupa murile, pipare, diniama, jamayame, now for you, ma, sepio, tempemeno, disagalono, lilajin, apien, trinigo, easy, luluco, panabalime, now video, ma, so meno, alo, shall I chamin and jabasi, bye bye.